What do you mean? The object that you come to know as a result of thinking, or the object that you come to know directly, such as hearing, seeing, touching? mental object စိတ်ပိုင်းဆိုင်ရာအာယုံဆိုရင်တရားထုတ်နေတဲ့အခါမှာအမှတ်လွတ်သွားတယ်ရှိတမက်စီအာယုံစဉ်းစားပြီးလို့ရှိရင်စရာကစိတ်ကလေးတွေပေါ့ယာကနဲ့ရှင်တွဲတဲ့စိတ်ကလေးတွေဖြစ်တတ်ပါတယ်အဲ့ဒါစိတ်ပိုင်းဆိုင်ရာ object ကိုခေါ်မှာပါပဲစိတ်နဲ့ပတ်သက်တဲ့အာယုံပေါ့ဒီဖြစ်ချင်းယာကနဲ့တွဲရှင်တဲ့စိတ်အစဉ်လေးဖြစ်နေတာပေါ့အဲ့ဒီစိတ်ကလေးဖြစ်လာလို့ရှိရင်မှတ်ရတာပဲဒီဉာဏ်လေးဒါတော့မှတ်တဲ့သဘောက subject ခုနယာကနဲ့ရှင်တွဲနေတဲ့စိတ်အစဉ်လေးက object အဲ့ဒီလိုဆိုလို့ရှိရင်တော့စိတ်ပိုင်းဆိုင်ရာလို့ဆိုရမှာပါပဲတခါတခါမှမကျင်တဲ့ဆရာစုံစည်းလို့ထောက်နဲ့ဒေါသလေးဖြစ်တော့အဲ့ဒီဒေါသနဲ့ရှင်တွဲတဲ့စိတ်ကလေးကတနှုတ်လုံးနဲ့ပြီးဒါလေးတည်းတည့်ရတတ်တယ်ယောဂီကဒီတော့ဆရာကအဲ့ဒီလိုစိတ်တွေဖြစ်လို့ရှိရင်လည်းမှတ်ပါဆိုပါလို့မှတ်ထားပါလားစိတ်ဆိုးတယ်စိတ်ဆိုးတယ်စိတ်ဆိုးတယ်ဒါတော့မှတ်တဲ့အခါမျိုးမှာမှတ်တာက object subject ခုနအမှတ်ခံရတဲ့ဒေါသစိတ်တွင်းနဲ့စိတ်အစဉ်လေးတွေက object အဲ့ဒါလည်းပဲစိတ်ပိုင်းဆိုင်ရာ object လို့ပြောမှာပါပဲအဲ့ဒီຢာကဒေါသစိတ်အစဉ်လေးတွေတွဲနေတဲ့စိတ်အစဉ်လေးဖြစ်လို့မှတ်လိုက်တဲ့အခါမှာຢာကကင်းသွားတဲ့တတ်ရှင်တဲ့စိတ်ကလေးတွေဒေါသကင်းသွားတဲ့တတ်ရှင်တဲ့စိတ်ကလေးတွေဒါတွေလည်းဖြစ်နေတာတွေ့ရတယ်ဒါလည်းပဲယောဂီကမှတ်ပြီးတော့သိရတာမျိုးလည်းပဲရှိတယ်မမှတ်ဖဲနဲ့အလိုလိုသိသွားတာမျိုးလည်းရှိတယ်အဲလိုຢာကဒေါသကင်းတဲ့စိတ်အစဉ်လေးတွေလည်းပဲစိတ်ပိုင်းဆိုင်ရာ object လို့ဒီလိုဆိုရမှာပါပဲထို့အတူပဲအမှတ်လွတ်သွားတယ်တွေ့ဝေသွားတယ်တွေ့မှုနဲ့ရှင်တွဲတဲ့စိတ်ကလေးတွေကတတိတစားကြီးစက်ကဖြစ်နေတယ်ဟောယောဂီကတတိယတော့မှတ်လိုက်တယ်တွေ့မှုမောဟနဲ့ရှင်တွဲတဲ့စိတ်ကလေးတွေပြီးသွားတယ်မှတ်လိုက်တဲ့ခါကျတော့တွေ့မှုကင်းပြီးတော့ရှင်းတဲ့စိတ်ကလေးတွေပြန်ဖြစ်လာတယ်ဒါမျိုးပေါ့အဲ့တော့မောဟနဲ့ရှင်တွဲတဲ့စိတ်မောဟကင်းတဲ့စိတ်ဒါလေးတွေကစိတ်ပိုင်းဆိုင်ရာပေါ့ object ကိုဆိုမှာပါပဲသူကအရှုခံသဘောမျိုးဖြစ်တာအရှုကတော့တန်ရှင်းတဲ့စိတ်မတန်ရှင်းတဲ့စိတ်ဒါတွေပါပဲတန်ရှင်းတဲ့ကုသိုလ်စိတ်အစဉ်လေးတွေမတန်ရှင်းတဲ့အကုသိုလ်စိတ်အစဉ်လေးပေါ့တန်ရှင်းတဲ့ကုသိုလ်စိတ်အစဉ်ဖြစ်လည်းပဲဒီလေးနဲ့တန်လေးလို့ဖတ်လိုက်တဲ့အခါမှာအဲဒီကုသိုလ်စိတ်ဟာစိတ်ပိုင်းဆိုင်ရာ object လို့ဆိုမှာပါအကုသိုလ်စိတ်ကလေးဖြစ်လာလို့ရှိရင်လည်းပဲတန်ရှင်းတဲ့စိတ်ကလေးဖြစ်လာလို့ရှိရင်မှတ်လိုက်တဲ့အခါမှာဒါစိတ်ပိုင်းဆိုင်ရာ object လို့ဆိုမှာပါအဲ့ဒါဆိုလိုတာလားပฏิပဒါတုတ်မှာတော့ဒီမှာစိတ်တ ानु ဝဒနာအခန့်မှာတော့ဒါကတော့မောဟရှင်တွဲတဲ့စိတ်အစဉ်ကိုပฏิပဒါနည်းနဲ့ရှုမှတ်ပုံတော့ပြထားပါတယ်အဲ့ဒါပฏิပဒါကရှုမှတ်တဲ့ subject ရှုခံဖြစ်တဲ့ကုဏစိတ်အစဉ်လေးတွေက object အဲ့ဒါလို့ဆိုလို့ရှိရင်တော့ဒါစိတ်ပိုင်းဆိုင်ရာ object လေးယူရမှာပေါ့နိSo in Satipatthana meditation, as you are practicing meditation, what happens is your mind becomes attached with raga, lust. So there are mental streams which are associated with raga. When this happens, you have to know them.
the noting is the subject here. The mind stream that is associated with raga is the object. So in this case, we can say that mind that is associated with raga is a mental object. Sometimes you may come up with a situation whereby you are not satisfied with it. Similarly, you may have anger, and this can be experienced by the yogis during the course of the meditation. When this happens, you have to know them, like anger. So here the noting is the subject, and the mind stream that is associated with anger becomes the object. So this can all be said as mental objects also. Sometimes your mind becomes associated with raga and dosa. So if you note them away, your mind will become free from raga, dosa. So you come to know about this because you contemplate on the mind that is associated with raga, dosa. So this mind stream that is associated with raga and dosa can also be said as mental object. So sometimes you may be wavering, you may have doubts, and your mind becomes associated with this, and you note that noting is the subject, and the object becomes the mind that is attached with the wavering becomes the object. So if you contemplate on them, you are free from this doubt. So similarly, this mind that is associated with moha or wavering can become a mental object also. So in this case, we have a clean mind, kusala mind. We have unclean mind, akusala mind. So this kusala mind, akusala mind can be also categorized as mental object. So in Satipatthana meditation, the mind, he says, the mind can be associated with raga, dosa, moha. The mind that is associated with raga, dosa, moha can be categorized as mental object. So do you bring this kind of mental objects? Sierra wants to know. Huh? Oh, Sayadaw has explained to you about the mind that is associated with raga, dosa, moha. Okay? Do you mind this kind of mental objects? Không phải là nhưng màတိကျတော့စိတ္တနိဝသနာခါမှာပြထားတာပါပဲသူကတော့တန်ရှင်းတဲ့စိတ်စီကိုမှဖြစ်နေတာသိရမယ်မတန်ရှင်းတဲ့စိတ်စီဖြစ်နေတာသိရမယ်ဒါပါပဲဟုတ်ပါပဲ So in this အခုဒီမှာထားတော့မှပြုထားခြင်းတဲ့စိတ်ထားခြင်းတဲ့စိတ်ကထားခြင်းတဲ့စိတ်ကဒါ object တစ်ခုပဲထိုင်တော့မှပြုထားခြင်းတဲ့စိတ်က object တစ်ခုပဲကိုယ်လိုတဲ့ခါမှာကိုယ်ခြင်းတဲ့စိတ်ထားခြင်းတဲ့စိတ်စသည်ဒါတွေကအဲဒီစိတ်ပိုင်းဆိုင်ရာ object ကိုခေါ်မှာပါပဲဒါမှမဟုတ် mental object ဆိုတဲ့အင်္ဂလိပ်စလုံးကိုပါဠိဘယ်လိုဖလှယ်ထားလဲဆိုတာဘုန်းကြီးကြည့်ရစီဦး So these are all included in Cittanupassana. For example, when you want to get up, there is an intention to get up. When you want to sit down, there is intention to sit down. When you want to bend, there is intention to bend. These are all the things you have to note. But this mental object, how it is called in Pali, Sayadaw has to look over. တတိယတော့ကြဆိုမိဂုရှင်ကတော့ Daniel Sulfur ရေးစီတယ်သူမိထားတာကတော့ 30 concurrent
လုံးကိုရှိမှခြင်းအကြောင်းဖော်ပြရတယ်အသုံးပြုသည့်အခါအာယုံကိုများစွာစရမှတ်သည့်အခါဖြစ်ပါလားသို့မဟုတ်ဖြစ်ပေါ်နေသည့်အခါဆိုလိုပါလားဖောင်းနေဟုချိန်ပေါင်းများစွာပေါ့လေဖြစ်ပေါ်နေစေအချိန်ပြင်မှတ်ရပါမည်လားဒါလည်းဒီမျိုးကလည်းခက်ရှုပ်ရှုပ်လွယ်လွယ်လေးနဲ့ရှုပ်နေတယ်ရိုးရိုးလေးနဲ့ရှုပ်နေတယ် The third person who asked the question is Daniel Silva from America. He has two questions. The first question is, when the word concurrent is used to describe the noting, does this mean at the beginning lavishing of the object or for the duration? In parenthesis, should we note multiple times for the duration of the object, that is rising. Sarah said the question is confusing although it is simple. တတူစလုံးကိုအသုံးပြုရဆိုတာစလုံးအသုံးပြုခိုင်းပါဘူးပြီးတော့အဆိုပဲအသုံးပြုခိုင်းတာပါပဲသို့တော့အဆိုဒီပဲနဲ့စလုံးလို့သုံးရဆိုလို့ရှိရင်လည်းသုံးလို့တော့ဖြစ်တော့ပြပါတယ်ခင်ဗျအဲ့တော့ပေါ်တဲ့အာယုံအမြင့်တက်ပြီးတော့မှတ်တဲ့အခါဒီလိုအဓိပ္ပာယ်ယူရပါအာယုံများများစသည်မှတ်တဲ့အခါဖြစ်ပါလားတဲ့စမှတ်ခြင်းပေါ့လေအာယုံများများဒီအဆိုနဲ့မှတ်လို့ဖြစ်နိုင်ပါသလားလို့ဒီလိုဆိုလိုတာလားသူလေးကောင်က So Sarah said the teachers here do not ask the yogis to use the word, only to use the name. So whatever it is, Sarah wants to know, what do you mean by beginning lavishing of the object? Do you mean that at the beginning there are many objects? Mấy con tắc khu nó ngọc nhà mi rồi xem ra rồi. Phong muốn bỏ lại đây cả úp mà này, sao mà bà đấy? Phong muốn bỏ lại, ai muốn bỏ lại đây cả, sao bị đó mà bà đấy? Hello, sao bị đó đi, mình nói sao bảo đi, level này, sao bị đó mà bà làm lại? Chẳng lẽချိန်mà, ai muốn bỏ này đấyချိန်mà, tí lô xem phía bà lại, một lô xem, ai muốn bỏ này đấyချိန်, phía qua mà, thì leveling này mà bà làm lại. အလုပိတိယပြီးစဉ်ကာလကစိုက်ပြီးတော့နားထောင်လို့ရှိရင်ဒီပြဿနာဖြေတော့မှာပါပဲ။ဘုန်းကြီးတို့ဟောတဲ့တရားလေးစိတ်စိတ်နားထောင်လို့ရှိရင်အဲဒီမှာလည်းအဖြေတွေပါနေပါတယ်။ If you မှတ်ရမှာကတော့ပေါ်သမျှအာယုန်တွေဘာပဲဖြစ်ဖြစ်မှတ်ရမှာကြီးပါပဲ။ဒါပေမဲ့လို့အထုဆမှာတော့အကုန်လုံးမမှတ်နိုင်တော့ထိုင်နေတဲ့အခါမှာနည်းနည်းကစပြီးတော့မှတ်ရမယ်လို့ဆိုပြပါတယ်။ ပေါ်တဲ့အာယုံအမြင့်တက်ပြီးတော့မှတ်ရမယ်ဆိုတာအလုပိတရားမှာလည်းပြပါတယ်ကွာ If you only listen to the instruction sermon with attention, this question should not arise. And also, if you listen to Sayadaw's Dhamma talks, you should not be asking this question. So, what has been expounded here in the center is, you have to note the objects that arise. So at the beginning, the yogi may not be able to note the objects without label. That is why they are asked to note the object with label. လူရင်းကတော့ပေါ်လာတဲ့အာယုကိုသိဖို့တာလူရင်းပါမယ်တရားထုတ်တဲ့ဆိုတာပညာဖြစ်အောင်အသိဖြစ်အောင်အားထုတ်ရတာပဲအဆိုးတို့အမြည်တို့ကဒါလူရင်းမဟုတ်ပါဘူးဒါပေမဲ့လို့အထုဇယောဂီမှာတော့ပေါ်တဲ့အာယုအလိုက်ဆိုင်ရာအမြည်လေးတွေတက်တက်ပြီးတော့မှတ်နိုင်ပါမှသမာဓိဉာဏ်ဖြစ်လာပါတယ်
ဥမာအပြင်ကြောင်းရောက်တာကလေးဟာ CBCB ရစတင်ရတာပဲဒီမှာဒီတင်နိုင်တဲ့အချိန်လေးဆိုရင်အဲ့ဒီစလုံးလေးတွေမှာသူ့ကိုယ်ပိုင်စလုံးလေးတွေရှိပါတယ်အဲ့ဒီကိုယ်ပိုင်စလုံးလေးတွေထွက်ရပါတယ်အတန်မထွက်ဘဲနဲ့စိတ်မှန်နဲ့တင်လို့ရှိရင်အတန်မှမရနိုင်ပါဘူးဒီတော့အတန်မှရအောင်ကိုယ်ပိုင်စလုံးလေးတွေကိုတန်ထွက်ပြီးတော့ပြရပါတယ်ဒီတော့စလုံးလေးတွေပေါင်းတဲ့အခါမျိုးမှာလည်းပဲဒီကက်ဆိုတဲ့သူ့အတန်လေးကိုယ်ပိုင်အတန်လေးတွေထွက်ရပါတယ်ဒီမှာကိုယ်ပိုင်တန်မထွက်ဘဲနဲ့ဖတ်ရုံတန်ဖတ်လို့ရှိရင်တော့အတန်ထွက်မှဖတ်မှာဘူးအတန်ထွက်မှလို့ရှိရင်စကားမပြောတတ်ပါဘူးအဲတော့အတန်ထွက်ပြရတယ်ဟာတော့ခြားနာဖို့ရဟုတ်တယ်အခြားအတန်လေးလည်းမပြောဘဲနဲ့ခြားနာဖို့ရမှန်မှန်ကန်နဲ့ပြောလိုက်ပြီးကြားတဲ့ပုဂ္ဂိုလ်ခင်းကနေစားတယ်နားလည်အောင်လုပ်ရတဲ့သဘောပါပဲဒီကြောင်းရောက်စားကလေးဟာဒီစလုံးလေးအတန်ထွက်ကိုယ်ပိုင်အတန်ထွက်စလုံးပေါင်းလေးအတန်ထွက်ထုတ်ပြီးတော့ဖတ်ရပါတယ်နောက်စာရန်တူလေးတွေဖတ်ရပါတယ်နောက်စာရန်ရှိပြီးတော့ဖတ်ရပါတယ်နောက်သဖတ်နှုတ်တက်လာတဲ့အခါမှာအတန်ထွက်ဖို့မလိုတော့ဘူးစိတ်နဲ့ပဲဖတ်တော့ရတာပဲသတိပဋ္ဌာန်ရေးကြည့်တာသို့တော့မတိမတာတော့စိတ်နဲ့ရတော့စလုံးပေါင်းလေးကိုပေါင်းတော့တယ်ရှိပါတယ်စိတ်ကမြန်တော့မသိလို့ပါSo, in the practice, it is more important to know or more important to have wisdom. This labeling and naming is not really necessary. But for the beginner yogis, to gain concentration, they must use labeling. Like the kindergarten student, when they first go to the school, they have to learn ABC. Later may become not so good. That is why at the beginning, the school children, they must read aloud. From small words, they have to learn the big words by saying aloud, spelling aloud. And then they come to learn short sentences, they have to read aloud. Long sentences, they have to read aloud. So why labeling is required at the beginning is to separate one word from another. So later on, when they grow up, they do not have to read aloud anymore. They can read the sentences, the whole paragraph, the whole page, just mentally. ဒီတန်တော်လေးရထက်ခါတကလေ့လာနိုင်မှာအတန်တော်တာမှန်ပါတော့ထို့အတူပဲအတုတ္တယောဂီပုဂ္ဂိုလ်မှာပေါ်တဲ့အာယုံလေးတွေထက်ခါတလဲလဲပေါ့ဒီအမြင့်တက်ပြီးတော့မှတ်ပါမှသမာဓိဖြစ်လို့ပါတယ်ဒါတော့ဘုရားသတိပဋ္ဌာန်မှာလည်းပြထားတာရှိပါတယ်အနုပဿနာပဿနာဆိုကြည့်တာပဲကြည့်တယ်ဆိုတာချိန်လာခဲ့ရှင်းရဆိုင်ပြီးတော့ကြည့်တာပါပဲအဲ့လိုကြည့်ရမှာဆက်ကလေးဆိုကြည့်ပြီးတော့ဆက်ကလေးလွှဲတဲ့အနေမျိုးမဟုတ်ပါဘူးတစ်ချက်ကြည့်ပြီးတော့တစ်ချက်လွှဲလိုက်တာမဟုတ်ပါဘူးအနုလို့ပြတာအနုဆိုတာထက်ခါတလဲလဲထက်ခါတလဲလဲကြည့်ရအောင်ဆိုပါတယ်ဒါမှမဟုတ်ပေါင်းဖို့မှလို့ကြည့်ရင်တစ်ခါပေါင်းပြီးနောက်တစ်ခါပေါင်းလဲဒီကထက်ခါတလဲလဲဒီမှတ်ရတာအမီတွေကဖောင်းနေဒီအမီတက်ဖို့မဟုတ်ပါဘူးဒါကြီးရှည်ကြီးတက်ကြီးတက်ဖို့မဟုတ်ပါဘူးထက်ခါတက်ကမီတက်ဖို့လည်းမဟုတ်ပါဘူးအမီကလွန်ရင်မဟုတ်တစ်ဖောင်းမှဆိုလို့ရှိရင်တစ်ချက်တော့ပေါင်းတယ်ဆိုတော့အတိယတာကပ်ပြီးလိုက်ဖို့ဒါလိုရင်းမှ So children, when they read aloud, they will come to know, they will know their lesson. Similarly, the yogis, when they note again and again, they can develop concentration. He said in Pali, he said nupassana. Nupassana, that means look with aiming and focusing. So it would not do if you just have a glance. Anuk here means repeatedly. So you have to look at it once, twice, many times. So with regard to labeling, in one rising, if you note just one rising, it is quite enough. But the more important thing is to know about the rising.
နောက်နိုင်ငံသားတွေအနေနဲ့တရားဝတ္ထုတစ်ခုကိုထပ်ခါတလဲလဲပြောနေမယ်ကြည့်နေမယ်လေ့လာနေမယ်ဆိုလို့ရှိရင်တိတ်ပြီးတော့မကြိုက်ကြပါဘူးကြီးငွေသို့တော့တရားထုတ်တယ်ဆိုတာကိုသူတေသနာလုပ်တာပဲသူတေသနာဆိုတာအရာဝတ္ထုရဲ့သဘာဝကိုသိဖို့ဆိုတာစိုက်ပြီးတော့ထက်ခါတက်ကကြည့်မှဒါမှအရာဝတ္ထုရဲ့သဘာဝပေါ်ပါတယ်နော်အဲကိုယ်ရဲ့သဘာဝတွေအမှန်ကန်သိဖို့ဆိုတာကဒီထက်ခါတလဲလဲပေါ့ကြည့်နိုင်ပါမှသဘာဝပေါ်ပါတယ်ဒါမှမဟုတ်နောက်နိုင်ငံသားများအနေနဲ့ထက်ခါတက်ကကြည့်ရတာညီငွေစရာဖြစ်နေမယ်လို့သိခံစိတ်နဲ့ကြည့်တတ်လို့ရှိရင်သဘာဝတွေသိလာပြီးတော့တရားအထောက်အထားရှိမှရတာအတိတ်ပဲရှိပါလားဆိုကောင်းလာနေတယ်ပါတယ် The people from the Western countries, if they see one thing again and again, they become bored. But the practice of meditation is like research done on yourself to know the sabhava or the true nature. Now, if you want to know the true nature, you have to contemplate on the object again and again with aiming and focusing. So, but if you do not do it, you will not come to know the true nature. That is why those from the Western countries, please carry on with your meditation with lots of patience. Only when you look at the object again and again, you will come to know the essence of Dhamma. စားတဲ့ခါမှာပဇတ်ထဲရောက်လာတဲ့စားဝယ်ကိုမဝါပဲနဲ့မျိုးချလို့ရှိရင်အရသာမထင်ရှားပါဘူး။တစ်ချက်တစ်ချက်ဝါရုံညံ့နဲ့လည်းပဲထူးခြားတဲ့အရသာမပေါ်ပါဘူး။အဲ့ဒီတိုင်းလုပ်လို့ရှိရင်ဗိုက်ထဲရောက်သွားတဲ့ခါမှာအစာမကြီးတဲ့ယောဂတွေတော့ဖြစ်တတ်ပါတယ်။ဒါလိုပါပဲပေါ်လာတဲ့အာရုံညဉ့်ညက်ထက်ခါပေါ်တယ်ပဇတ်ထဲရောက်တဲ့အစာကိုညဉ့်ညက်ဝါမှာအရသာထွက်တယ်ဆိုအစာလေးကြီးရတယ်လို့ပြောတယ်။ညဉ့်ညက်ကြည်ကြည်ညဉ့်ညက်ပြောင်းထက်ခါကြည့်ရပါတယ်။ဒါမှသဘာဝဖြစ်တဲ့အရာဓာလေးကပေါ်ပါတယ်ဓမ္မအရာဓာလေးပေါ့သဘာဝနဲ့အရတ္တအတူတူပါပဲအရာဓာလေးပေါ်ပါတယ်အဲ့ဒါလေးကြီးသိမှရှင်းရလည်းဖြစ်ပါတယ်အဲ့ဒါလိုမှတ်နိုင်မှလည်းပဲတရားအစာကြည့်ပါတယ်ဘလုံးမလို့ကြီးမှတ်လို့ရှိရင်တော့တရားအစာကြည့်တဲ့ယောဂဖြစ်ပြီးတော့ရပုံများစွာအားထုတ်လည်းပဲအဲ့ဒီတရားအစာကြည့်တဲ့ယောဂနဲ့ပြီးတော့တရားတော်ရအောင် So when you eat a meal, you cannot get the taste without biting, munching on it. There is no without chewing. So once you chew once, if you chew once, you can taste the food once. If you chew twice, you will come to know about the food twice. But it will not do, because if you do not chew enough, you will have indigestion. So that is why the object that is arising, you have to contemplate and you have to digest it. To have digestion, you have to chew again and again. Similarly, in meditation, you have to note, you have to look repeatedly again and again. Then only the essence of Dhamma will come up. Only when you know the essence of Dhamma, you will have satisfaction. So here the answer is, only when you contemplate repeatedly, the Dhamma will become digested. Otherwise, you will come up with stomach upset and things like that. ဒုတိယအချိုးကတော့အပါသောစာလုံးကိုဆိုအဆိုပြောတာပါဒီမှာနော်အပါသောစလုံးအဆိုကို300၌ကျွတ်တိခါအခြားအာယုံများမပါဝင်စေရန်ဆိုလိုပါသလားသို့မဟုတ်အာယုံများအလုံးအပေါ်အတိစိတ်ကိုဖွင့်ပေးထားပြီးပင်တိုင်းအာယုံကိုအဓိကထားမှတ်ရပါမည်လား
ဒါရှင်ပြန်ဖြေတဲ့မှာပါတော့ပါပြီအပါတော့သလုံးဆိုတာလည်းပဲဒီဘုန်းကြီးတို့မသုံးပါဘူးကြာတော့ခုနအနိတမှတ်ရတယ်ဆိုတာခုနရှင်ပြန်အဖြေထဲမှာပါတော့ပါပြီဒါတော့ဖြေဖို့တော့မလိုတော့ပါဘူးခင်ဗျာ The second question from Daniel Silva, with the use of the word forceful, does this mean application of attention as to the exclusion of the other objects, or should awareness remain open to all objects, but with emphasis and noting on the primary object? What do you mean by this question? Bring more to well, yeah. မေးတဲ့ခါမှာဒီတက်ရဲ့မေးတာကောင်းတယ်တက်ရဲ့စလုံးနဲ့ဟိုစကားပြောတဲ့ခါပဲစာရေးတဲ့ခါပဲဖြစ်ဖြစ်အတန်ကြားလိုက်တာနဲ့ထင်းလိုက်ဆိုအနဲ့တိပဲရသွားအောင်စာရေးလို့ရှိရင်ဒီစလုံးကြည့်လိုက်တာနဲ့ထင်းလိုက်တိပဲခါလေးရသွားပေါက်သွားအဲ့လိုပြောနေမှာပိုကောင်းတယ်မိကွန်းရဲ့ဆိုလိုရဲ့အတိတ်ပဲမသိတော့ခွန်ကြီးတို့ဟိုဖြေရတာခက်ပါတယ်မှန်ရမိတယ်လည်းမဖြေချင်ဘူးတိကျတဲ့မိကွန်းဆိုလိုမေးတဲ့မိပုဂ္ဂိုလ်ရဲ့အာဘောကိုပေါ့ဒီသဘောကိုသိပြီးတော့ဖြေရတာကောင်းပါတယ် So if you can ask question directly, Sayadaw will be in a position to answer. Now if Sayadaw does not understand your question, it is pretty difficult for him to answer. အခုပေါ်လာလို့ရှိရင်စိတ်စွမ်းအားအပြည့်ထည့်ပြီးတော့မှတ်ရမယ်လို့တော့ဘုန်းကြီးတို့တိုက်တွန်းပါတယ်အဆိုစွမ်းအားပါတော့အဆိုစွမ်းအားဆိုတာထည့်ရမယ်လို့တော့မပါပါဘူးအဲတော့စိတ်စွမ်းအားအပြည့်ထည့်ပြီးတော့မှတ်ရတာကမှတ်တဲ့အာရုံထဲမှာစိတ်အပြည့်ကြားရစေခြင်းလို့သမဝိရိယတတိသမာဓိကြီးပြည့်ပြည့်ဝဖြစ်ပြီးတော့သဘောမှန်လေးကိုကြည့်စေခြင်းလို့တခြားအာရုံလည်းပဲဖွင့်ပေးဖို့တခြားအပေါ်မှာစိတ်ကိုဖွင့်ပေးဖို့လည်းမဟုတ်ပါဘူးတခြားအပေါ်မှာဖွင့်ပေးထားလို့ရှိရင်တခြားစီပဲစိတ်ကဖဲ့ပေးရတော့ဒီမှာစုစုစီပဲဖြစ်မှာလေပေါ်လာတဲ့အဝင်မှာစုစုစိတ်စုစီဖြစ်ဖို့ဒါပဲအလေးထားရမှာမိတဲ့မိကဝိလေကြောင့်ပါကြည့်ဆိုတော့ဖြေရတာအနာခက်ပါ The question is like beating around the bush, but Sayadaw said the yogi has been asked to note on the object with full strength of mind. That is, to have the mind on the object to develop concentration, and you have to have effort also. And also, Sayadaw has never asked a yogi to open your mind to other objects, because if you do, your concentration on the primary object or the first object will disappear. But what Sayadaw has been asking is to concentrate on the object that arises. David Skinner, Skinner. Yes. အခြားအာရုံများမှတ်ပြီးပေကိုအာယုံကိုပြန်မှတ်မိအစားဤသည့်အချိန်တွင်ရေအာယုံကိုချိန်သားကြိုက် focus တယ် focus ချိန်သားကြိုက်လွတ်ရမည်ဆိုသည်ကိုအနည်းငယ်ကျုပ်ထွေးနေပါသည်ဆိုပါတယ် The fourth person to ask question is David Skinner from America. He has two questions. The first question is, I'm a bit confused about when to focus on a secondary object as opposed to noting it and returning to primary object. မိခွင့်ရှင်ကရိုးစကားလေးနဲ့ပြန်ပြောစမ်းပါဒါမှခွန်ကြီးမိခွင့်ရဲ့သဘောကိုသိပါမှာ Sayadaw is asking David Skinner to redo the question
in a very simple manner. ဘုန်းကြီးလည်းကမ္ဘာထားဆရာလုပ်နေပြီးတော့အသိဉာဏ်ထုံထိုင်းတယ်လို့ဆိုမှာပါပဲ Sierra said, although he is a meditation center he wants to say that he is pretty dull in his mind, in his wisdom. ကျေလို့ပြန်ပြောစမ်းပါရှင်းရှင်းစကားလုံးနဲ့ Please. My question comes from things that have been said about with objects that arise. I'm using the primary object of rising and falling. An object such as pain comes up. I label that as pain. And then do I just go back to the rising and falling? There are times when the pain becomes so intense that I then will focus on that pain, and I'm just not sure if that's correct. လူပြောတာကဖောင်းပိန်မှတ်နေနာကျင်မပေါ်လာပါတယ်တဲ့ဖောင်းပိန်မှတ်နေရင်ဖောင်းတဲ့ပိန်နဲ့မှတ်နေရင်နာလာပါတယ်တဲ့တခြားအာယုတဲ့တခြားနာပေါ်လာတယ်တဲ့ပါအဲ့ဒါနာတယ်လို့မှတ်ပါတယ်တဲ့ဒါပဲဒီဖောင်းပိန်ကိုပြန်မှတ်ဖို့မရပါဘူးတဲ့ဘာလို့ဆိုနာတာကတိတ်ကိုနာနေလို့ပါတဲ့ဆိုတော့အဲ့ဒါသူမှတ်တာမှန်ပါသလားတဲ့မှန်ပါတယ် Yes, you're correct. ထက်ကကြည့်ရမယ်ဆိုတော့ You have to look at it repeatedly. ထက်ကကြည့်တော့ဒီနာရာဟာတိုးလာသလားတန့်နေသလားနည်းနည်းပြေရော့သွားသလားသဘောအရှင်းပြောက်သွားသလားဆိုတာဒီအရှင်းရတယ်သိဖို့အရေးကြီးပါတယ်နားတဲ့သဘာဝလည်းသိရမယ်သူ့မှာရှိနေတဲ့ချင်းရစုံလည်းသိရမယ်အဲ့လိုသိဖို့ဆိုတာထက်ခါတလဲလဲမှတ်မှာနာပဲ So if you look at the pain repeatedly, you will come to know certain things. The pain may increase, decrease, reduce a little bit, or disappear altogether. So when you contemplate on the pain, you will come to know the nature of the pain itself and the characteristics of the pain. But to be able to know this situation, you have to contemplate on the pain repeatedly. ချိန်ပေါင်းများစွာမှတ်ရတာနဲ့သူကတော်တော်နဲ့မပြောင်းနိုင်ဘူးညှိဝှက်လာပြီဆိုလို့ရှိရင်သူလွတ်ထားလိုက်ပေါ့လွတ်ထားပြီးတော့ကိုယ်မှတ်မြဲပရဏအာယုံကိုခါတိုင်းနဲ့ပို့ပြီးတော့ပေါ့လေသူဆိုင်ပြီးမှတ်ရမယ်နောက်တစ်ခါကမခန္ဓာဝိပေါ်လာလို့ရှိရင်သူဒီစိတ်ရောက်သွားလို့ရှိရင်မခန္ဓာတဲ့သဘောတွေမှတ်ရမယ်အဲ့ဒါပဲကျဝေဒနာနိုင်ဖို့ဆိုတာကဝေဒနာကိုတန်တန်လေးပေါ့လေရှင်းရှင်းလင်းလင်းလေးသိပါမှဝေဒနာနိုင်တာပါတန်တန်လေးသိဖို့ဆိုတာကရှင်းရှင်းလေးသိဖို့ဆိုတာသူ့ကိုအစဉ်အမြဲဆိုစိုက်ပြီးတော့ရှုပါမှဝေဒနာကိုတန်တန်လေးသိပြီးတော့ခန္ဓာရေးရှိတာနောက်ဝေဒနာမှတ်ပါများတဲ့အခါဘယ်ရနာတယ်ရှင်းတဲ့ကြိုက်တဲ့ခဲဆိုတာမရှိတော့ဘူးနာလဲနာတယ်ကောင်းလဲကောင်းတယ်နာကောင်းအောင်ခံရအောင်ဆိုဆက်ဆောင်ဖြစ်မှာSo, if the painful situation becomes very intense, and if you become a little sort of bored to note on it, you can switch back to the primary object. But this time, you have to know the primary object more intensively. To know this pain, for example, pain, in a clean manner, you have to contemplate repeatedly. Only when you can contemplate repeatedly, you can bear the pain. Only when you can bear the pain, you can come to know about the pain in a clean manner. So, if this happens, the pain may become pleasant to you. So, it becomes a pleasant pain. ဒီဘထက်ကတလဲလဲခန္ဓာကိုမှတ်ချင်းချင်းဒီခံမှုခေါ်တဲ့ဇွဲတွေလည်းကောင်းလာတတ်ပါတယ်ဟုတ်တယ်ဒီကဇွဲတွေကောင်းထားတော့နောက်အခါမျိုးမှာဒီလိုအလားတူမခန္ဓာဘူးဖြစ်ဖြစ်ကိုယ်ဆင်းရဲဟာကိုဖြစ်ပေါ်လို့ကျုံတဲ့ခန္ဓာခန္ဓာရင်ရှိထားတော့မဖြုံဘူးပေါ့ဘဝရဲ့
ရေးချက်တွေရလာပြီဆိုလို့ရှိရင်ခံနိုင်ရဆိုတာပေါ့လေတရားထုတ်ထားတဲ့အခါမှာရတတ်ပါလေဒီကတော့ So if you have patience, it becomes sort of a zeal. If the patience and the zeal become strong, whatever unpleasant situation you encounter later, you have the stamina to face it. So you have the life maturity. When you have the life maturity, you can bear any sort of thing, any kind of thing. This is called stamina. မခံရတဲ့သဘောကိုစိုက်မှလို့သမာဓိညာမရင့်ကျက်သေးမခံရတဲ့သဘောရဲ့နောက်ဆက်ပါတော့ဒီကံလာမှာပေါ်နေတယ်ဒီဟာစုံတော့အောင်ပေါ့ဒီတော်တော်လေးစုံစီစီပေါ်တတ်ပါတယ်မခံရဘူးဒီမှတ်ပါများတဲ့ခါကျတော့ဒီလိုလေးပူးလာဆွေးတွေလည်းကျလာတယ်ပင်ပန်းလာတယ်ဒါစိတ်တွေလည်းလှုပ်ရှားလာတယ်စိတ်တွေကြောက်ရွံ့တဲ့စိတ်တွေလည်းဖြစ်လာတယ်စိတ်ဆိုးရင်လည်းစိတ်ဆိုးလာတယ်ပေါ့စတယ်မလို့ဒါမခန္ဓာမှုဖတ်တဲ့အတွက်မနိုင်နေသေးလို့ရှိရင်နောက်ဆုံးမှဖြစ်တဲ့သဘောတရားတွေပါအဲ့ဒီသဘောတရားတွေကိုလည်းသိခံမှတ်တဲ့အတွက်ကိုယ်ကဖြစ်တဲ့သဘောတရားတွေရှုမှတ်ပြီးတော့သိသွားတတ်ပါတယ်မရှိသေးတဲ့သိတတ်အဲ့ဒီအမြတ်တွေဆက်လာတတ်ပါတယ် So, if you know the phenomena of unsatisfactoriness, or you note pain, for example, you can develop concentration. And then you will come to know things that come up in association with the thing. For example, your whole body may become hot. You might perspire, you might become tired, your mind becomes agitated and you want to move your posture. You may even become angry. So this sort of things, you can overcome them only when you have patience. And this sort of things you come to know as a result of contemplation. And also there are certain things that you will come to know without even noting on them. အခြားသောဝေဒနာကိုနည်းနည်းလေးဆွလို့အသာပြရဘူးဆိုရင်နောက်ဖြစ်ပေါ်လာတဲ့ဝေဒနာတွေအလားတူဖြစ်ဖြစ်သိတဲ့သင်္ခါရပဲဖြစ်ပေါ်တယ်။လာတဲ့ဝေဒနာအစဉ်ပြည့်မယ်ဆိုတာပေါ့လေစိတ်ခေါင်းနဲ့ပိုင်တရားတတ္တိလည်းပို့ပြီးတော့စက်တယ်ပေါ့။ရဲရဲဖို့လည်းသူကြကြပေါ့လေသိတယ်လည်းပေါ့လေ If you can overcome the pain once, and you are in a position to challenge any other kind of painful situation, whether they are very strong, then you have become equipped with guts and bravery. And this is the benefit you gain. ဒီနောက်ထပ်တစ်ပိုင်းကတော့တရားဆောက်ရတယ်ဒီကဆောက်ထားဖြစ်ပြီးတော့သိရှိချက်များကိုနောက်ထပ်ညီမျှလောက်ဆောက်ရပါမည်သိပါတဲ့အာရုံနဲ့လည်းရှိပြီးမှတ်ရပါတယ်တွေ့သည်တရားပြီးဆုံးတဲ့ဒီဆောက်အောင်ပါပဲလား Number 5 people person to ask question, Andrea Fella. He has 2 questions. You describe sorry, this is still David Skinner. Second question. In the interview, how much should I repeat observations that were previously reported? So as long as you are experiencing something, you have to report it until the end. အတန်းကြောင့်မှာစာသင်တဲ့လူငယ်တွေလို့သဘောမထားရပါဘူးစာသင်တဲ့လူငယ်တွေကတော့ဆရာကတနေ့စာသင်ခန်းစာလေးတွေခွက်ပြလိုက်ပါတယ်ဖုံကအနေနဲ့ပြလိုက်ပါတယ်ဒီနောက်ခါလည်းပဲသင်လာလည်းရှိပါတယ်တစ်ခါတည်ပြီးလို့ရှိရင်နောက်ထပ်သင်ခန်းစာအစ်ပြပါတယ်
အဲ့တော့အကြောင်းသားကသင်္ကန်းစာအပေါင်းတယ်ဆိုတော့ဆိုတော့လုံးဝမလို့ဘူးသင်္ကန်းစာအစ်တဲ့ပဲအစ်ဆိုပါရတာပဲအဲ့ဒါနားလည်အောင်လုပ်ရတာပါပဲတရားထုတ်ရမှာတော့အဲ့ဒီသဘောမျိုးမဟုတ်ပါဘူးဒီနေ့လာလဲဒီသင်္ကန်းစာဒီနေ့လာလဲဒီသင်္ကန်းစာလည်းအစ်ခံပြီးတော့လုပ်ရတာဒီနေ့လာလဲဒီပေါင်းတာပိန်းလားတိုင်းလာရှိတော့ပြည့်ရဆန်းတော့သုံးတာမြဲတာဒီကအဲ့ဒါတွေပဲဒီလေးလေးလုပ်ရတာပါတာမန်စဉ်းစားကြည့်လို့ရှိရင်ရင်းရင်းဆိုကြည့်တာIn school, there are new lessons every day. The children are given a lesson today for homework. The next day they will get a different lesson. But they do not have to go back and learn the old lesson. But in meditation, it is not like that. Every day we note rising, falling, sitting, touching. We have to know the same thing over and over again every day. So it may become boring to some of us. ဒီတော့ကျောင်းသားကလည်းတိမိကဟာတွေအချိန်ပိုင်းလမ်းကြပြီးတော့ကျင်းနေရတယ်ကျင်းရအောင်လုပ်ရတယ်ကျင်းရအောင်လုပ်တဲ့အခါမှာဆရာကြီးကသိကြလို့ရရှိတဲ့အရှိညာနဲ့ဒီနေ့နဲ့ပြည်လာလို့ဆိုလို့ရှိရင်စိတ်နဲ့တက်တက်တာကအရှိတွေတိုးလာတယ်လို့ရှိပါတယ်အဲ့ဒီသဘောမျိုးဟိုပါပဲလေ့လာပြီးသားဟာကိုထက်ခါတက်ကလေ့ရပါတယ်တွေ့ကြုံချက်ချင်းလည်းမတူပါဘူးဟိုဟာခလန်းလန်းကအရာဝတ္ထုပေါ့ခြာတန်းကြီးသွားနေတယ်ဆိုကြပါခြာတန်းကြီးတွေ့မမြင်ရတဲ့နေရာကြည့်လို့ရှိရင်အရှင်းမမြင်ပါဘူးမြင်တဲ့နေရာကြည့်လို့ရှိရင်တော့ခြာတန်းကြီးအတန်းကြီးမြင်ပါတယ်ခြာတန်းမြင်တာဟာဒီအတန်းကြီးမြင်တာဘာမှညာမှမသိသေးပါဘူးရိုးရိုးကြိုးဖြစ်ဖြစ်တော့ဒီသားကြောင့်လို့ဖြစ်ဖြစ်ပါဒီလိုထင်မှဒါမှဖမ်းမှာဘူးဒီတော့တိုးတိုးပြီးကြည့်ရပါတယ်အားပြပြီးကြည့်ရပါတယ်တလမ်းပြီးကြည့်ရပါတယ်ဒီတော့ဒီကြည့်ဖို့လည်းအားပြကြည့်ရပါတယ်ဒီတိုးတိုးကြည့်တဲ့အခါကျတော့စိတ်ကိုလည်းအားပြပြီးကြည့်တဲ့အခါကျတော့သူကနီးသွားလို့ရှိရင်တုတ်လို့ချလို့ဖြစ်နေတာတော်တော်လေးတိုးသွားတဲ့အခါမှာတော်တော်ကိုလှုပ်လှုပ်ချပြီးတတ်တာဖြစ်တယ်အဲ့တော့ကျိုးမဟုတ်ဘူးသိချောင်းလေးမဟုတ်ဘူးဆိုတာကောင်းလေးဆိုတာတော်တော်လေးတိုးသွားတဲ့ခါကျတော့ကောင်းပဲ၃កောင်တွဲပါတွဲသွားနေတာဒါလေးတွေသိမှာဒီနေ့ကဆိုကြည့်ပြီဆိုလို့ရှိရင်တော့ဒီကောင်ကြီးဟာတခါတည်းကိုသိရှင်းတာပဲတော့ရှေ့အကောင်ကလဲဦးရောက်တဲ့ကောင်ကရှေ့သွားနောက်ရောက်တဲ့ကောင်ကြီးကကြီးလာယူပြီးတော့ပေါ့လေအဟောင်းပြည့်ဖြစ်ဆိုတာပေါ့လေအဟောင်းကောင်ကြီးကရှေ့သွားအတိတ်ကောင်ကြီးကလာဆိုတာပေါ့လေဒီချင်းမျိုးကြည့်လိုက်တတ်တယ်ကောင်တကောင်ကြီးမတူပုံလေးဒီတော့သူလည်းလှုပ်ရှားပုံလေးလည်းကြည့်လိုက်ပါတယ်ဆက်မှဒီတိုင်းပဲသို့တော့အကွာဝေးကြည့်ပုံလေးကွာချတဲ့အတွက်မြင်ပုံလေးကကွာချပါတယ်ဒီလိုပါပဲဖောင်းပုံကတာမန်ကြည့်လို့ရှိရင်လည်းဒီလိုပဲတင်ရပါတယ်စိတ်နဲ့အနိစ္စသိသွားပြီဆိုလို့ရှိရင်ပိုင်ပိုင်ခြားခြားထုတ်ပြတာတော့လေတော့တကူရေးတစ်ခုချင်းခွဲစိတ်ပြီးတော့သိတတ်ပါတယ်So, even the school children, the old lessons they have to review once in a while. And the yogis who are practicing meditation here, if they get the method to practice, they will come to know about many things. So even if we are noting rising, falling all over the same day again and again, our experience will not be the same. It is like looking at a line of ants from a distance. So if you look at it from a distance, you will see it as a line, maybe a thread, line of thread, or maybe a wooden piece. But if you go a little further, closer, 3 steps closer, and if you look properly, what you will see is it is not a line of rope anymore. You will see things moving a little bit. So you come to know that